သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရ1382ခုနှစ်နရလာပိကျော်34ရက်ဒေါ်လာခုနှစ်ညာချန်းကာလစကိုင်းနိုင်နေသားကြီးစကိုင်းမြို့တိတဂုဓိပတိဆရာတော်ဖုရားကြီးတည်ထောင်ဖွင့်စင်ထားတဲ့တိတဂုဝိပัตနအကယ်ဒမီရဲ့အတွင်းမှာ ဥပ္ပ <krit ic language> ုန်ညာရှင်ဥပ္ပုန်ညာရှင်ဓမ္မသဘင်စင်ရင်ကျင်မာရနိုင်ခဏိညာဓမ္မဒါနကုသိုလ်ရှင်များကတော့ရန်ကုန်မြို့တောင်ကလပါမြို့နယ်ကိုရန်အောင်မှတ်ထားကြီတမိမတ်မေမြတ်မော်ဘန်ကောက်သင်္ဃန်းမိသားတစု ਨੇ ရန်ကုန်မြို့ကိုကျော်ကျော်လူရင်မမီးမိမော်သာမအောင်ကြော်ဟဲ့မိသားတစုတို့ပေါ ंस ุปဓမ္မဒါနပြုကြတဲ့ဓမ္မသဘင်ဖြစ်ပါတယ်ဒီဓမ္မသဘင်ကို မစတင်မီတရားပ so, okay. ိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားအားရှိခိုးခြင်းဖြင့်ဥဒ္ဓရရဲ့ဓမ္မသဘင်စတင်ကြရအောင်အဲဒါကြောင့်တရားချိတ်ခင်သတို့စဉ်အားလုံးတို့လက်အုပ်ကလေးတွေကိုင်စီချမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ခုံတော်တွေအာယုံယူပြီးနမောတတမဟာပဏာမညီညာဖြ Ạ ပြ၃ချိန်ရှိခိုးခြင်းဖြင့်ဓမ္မသဘင်စတင်ကြပါစို့နမောတတဘဂဝတော်အရဟတော သမာဓိဗုဒ္ဓသာနမောတတ္ထဘဂဝတော်အရဟတ္တသမာဓိဗုဒ္ဓသာနမောတတ္ထဘဂဝတော်အရဟတ္တသမာဓိဗုဒ္ဓသာ ဘဂဝတော်ဘုံတော်၆စုံတကောကုံတို့နဲ့ပြစုံတော်မူပါပေထသောအရဟတောလူမင်းနမင်းမြမင်းတို့ရဲ့ဝဆင်းဥခိုက်ပူသောသူကိုကံယူတော်မူတိုက်ပါပေထသောအရဟတောစိတ်괴ရရနိုင်မင်းလည်းကိလေသာတို့မှဝေခွာတော်မူဓာပါပေထသောတမသာတဗုဒ္ဓသာ เทศา4บาญญะเตียะโกเสยามะกุตยันบุพพิมิมิอโลโลสาติโรมุวาเวทะโตตัตถาโดบุณฑ์โณ6ปาตะเคหิตัพพิญญูพะยาศีอะเมพะยาตะปีโดตะปีโดมารุอินัมโมโยเตญะณูมัญโญจ้วยกะร่อสิโกจินทิ အထုပဝတုကောင်းစွာမသွေဖြစ်ပါစေသတည်းသာရုသာရုပာရုဣတိဤသောဗုဒ္ဓသာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤကုနာဏိဂုဏတော်ကိုပါတိတံပါတိတ္တတာဘုံဘောကယုဇုရတဲ့ကုသိုလ်ကံစေတနာတို့ကြောင့် တောမိတရားကိုကြိကိစိတ်ကံဝင်ကြဂုံတော်သိသူတော်ကောင်းအောင်ပေါံတို့မှာ नै दुःखासा दुःखखा खतैंम गीनेंजा गोंदी होंदू ဖြစ်ကြပါစေ गोंदरी नैभयासा बेभयामा वेक्वाजा गोंदी होंदू ဖြစ်ကြပါစေ गोंदरी नै दुःखासा दुःखखा खतैंम गीनेंजा गोंदी होंदू ဖြစ်ကြပါစေ गोंदरी ဝန္တုဘဝန္တုယနေ့ယခုပြုစုရတဲ့ဒါနစောက်တိရတဲ့သီလတရားတော်ကိုယိုသိစွာနာကြားရတဲ့ဓမ္မတဝနာကုဇုရောကြောင့်စင်စစ်မသွေကြံမှ၍ချမ်းသာကြပါစေဂုဏတရူတာလူတရောင်382ခု ရော်လာဘီကျော်၃၄ရက်ညချမ်းကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်ကျိုတိရဂုဝိပဒနာအကယ်မီအတွင်းမှဆင်ရင်ကျင်းပါတဲ့ဥပုညရှင်ဓမ္မသဘင်ဒီဓမ္မသဘင်မှာကနေညဓမ္မဒနာကုသိုလ်ရှင်များကတော့ရန်ကုန်မြို့ကိုရန်အောင်မထကြီးတမိမတ်မိမြတ်မော်ပန်ကောက်သင်္ကန်းမိသားတစုနဲ့ရန်ကုန်မြို့ကိုကျော်ကျော်လွင်မမီးမီမော် မောင်ကျော်ဟိတ်မိသားစုတို့ပေါ ंस ုပြီးဓမ္မဒါနပြုကြတဲ့ဓမ္မသဘင်ကိုတရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားအားရှိခိုးခြင်းလို့ခေါ်တဲ့ဗုဒ္ဓဃာဝဖြင့်ဦးဇနုရဲ့ဓမ္မသဘင်စတင်လို့ဖွင့်လိုက်ပါပြီ။ခနေသရောကောင်းတို့ကိုမေတ္တာကရုဏာရှိထားကြပြီးဦးဇနုဟောနာជីညိုလာခဲ့ကြတဲ့တရားကတော့ဓမ္မပရအထကရာလေလာနာယူជីညိုခြင်းအပိုင်း20နဲ့30 အပိုင်း23ဥဒိနတို့တွေဟောနာကြီးညိုလာခဲ့ကြတာဥပုပ်ပေါင်း23ဥပုပ်ရှိသွားပြီပရမဥသောအပမာရပရမဥသောယမကဝဲ့ခဏေအပမာရဝဲ့ရေနောက်ဆုံးစလိုရီဖြစ်တဲ့နိဂမဝါဒီတိဋ္တမထေရဲ့အကြောင်းအရာကိုဥဒိနတို့တွေဟောနာကြီးညိုကြရပါမယ် အဘိ23မှာဏိဂမဝါဒီတိဋ္တမထေရပြီးဥစဉ့်အပ္ပမာရဝဲ့ပြီးပြီအပ္ပမာရဝဲ့ပြီးတော့လာမကစိတ်တဝဲ့အပ္ပမာရဝဲ့ရဲ့နောက်ဆုံးဝုဒ္ဓကဏိဂမဝါဒီတိဋ္တမထေရဲ့ဝုဒ္ဓဏိဂမဆိုတာကဏိကောဝနဆိုတာကဝနဝါဒီဆိုတာဝန วาดีสรณีเลสีดาเปณีกุญผิดเตด้ออัยยะมาณีเลสีเตติฏฐาก็တော့ติฏฐาตุ๊ยยูโยโยนำแมก็တော့ติฏฐาเป่ดำแมกู้ยะกู้ยัวกู้เนียะลี้มาเป่ณีเดตะชาเนียะมาตวาดะตั่วตาจองตุ๋กโกนิกมะวาดีติฏฐามะธีติฏฐามะธีดิลูกขอจ้ะตีวุฑุดิสตอรี่ก็อัปปมาราเว่เย๋หนาวซုံးโหลตรองกองนี่หมัดไล่ปา အပမာရရတောဘ Ab ေကုပမာရိဘယတတိဝါအဘောပရိဟာနာယနိဗ္ဗာနသေဝသန္နိကေမြတ်စွာဘုရားသူ့အကြောင်းပြုပြီးဟောတဲ့တရားအပမာရရတောဘေကုပမာရိဘယတတိဝါအဘောပရိဟာနာယနိဗ္ဗာနသေဝသန္နိကေ အပမရရတ္တအပမဒ၌မွေလျောသောဗမရိမိမိရောရောပေါ်ပေါ်စာသာနေခြင်း၌ဘယဓာတ်တိဘေဟု၍ရှုလေးရှိသသောဘိက္ခုယဟံတိပရိဟဏာယနိဗ္ဗာန်မဲ့ဖို့မှစုယုပ်ခြင်းကပရိဟဏာယတမထဝိပဒနာမဲ့ဖို့မှစုယုပ်ခြင်းကအပဘောမှထိုက်ဘူး နိဗ္ဗာန်သေဝာတန်တိကေနိဗ္ဗာန်နေပြီးရာသဖြစ်တယ်ရေလို့ဘဂဝါဘုန်းတော်၆ပါးတခင်ဖျားရှင်ကိုရောမြတ်ကတေတီတီကောင်းစွာမသွေဟောကြာတော့မူခဲ့ပါဘေးတည်သာရုသာရုသာရုလူတိုင်းလူတိုင်းဟာ โลภโธตะโมหะဆိုတာရှိကြတယ်ဘုထုဇဉ်နေပေါ့ဘုရင့်နေတတ္တဝါတိုင်းမှာလောဘဒေါသโมหะဆိုတာရှိတယ်နည်းရံနေများတာပဲกว่าအဲ့ဒီလောဘကိုမတတ်ဖဲနေလက်ไကန်ထားတိုးပွားအောင်လုပ်နေလူဒုက္ခယောက်ျားဒေါသကိုလည်းပဲဒီတိုင်းပဲ ဒေါသရော့သွားအောင်မလို့ဖဲနဲ့တွွားပွားလံအောင်ကြိုးစားနေမိဆိုရင်တော့လည်းပဲဒေါသပွားချောင်တရားသက်္ကသက်ကလုံနေရင်ဘဝသန္တရာမှာဒုက္ခယောက်ျား။မောဟလည်းပဲဒီတိုင်းပဲဒီလိုနားလဲရပဲ။အဲ့ဒီလောဘဒေါသမောဟတွေကိုရက်စွာဘုရားကနှဲ့သွအောင်ရော့သွအောင်လှုပ်ဖို့တွေ့နှီးပေးထားတာရှိနေ။အဲ့ဒါကဗာနှီးလဲလို့မေးလိုက်တော့တတိပဌာနိ ឧបមាဖ no ြင့်စိတ်တ္တလူပဒနာသတိပဋ္ဌာန်ပေါ့တတိပဋ္ဌာန်စရာတတိပဋ္ဌာနာတတိကိုအဓိကပဋ္ဌာနာအဥ္စအနေနဲ့ထားတာတတိပဋ္ဌာန်လေးလိုခေါ်တယ်စိတ်တ္တလူပဒနာသတိပဋ္ဌာန်လို့အားထုတ်မယ်ဆိုရင်ကိုယ့်ရဲ့စိတ်ဘာဖြစ်နေသလဲလို့ဒီလိုသိအောင်လုပ်တာသဒ္ဒောဇံဝါသဒ္ဒောသမီတိပဇာနာတိ ငါးစိတ်ဒေါသဖြစ်နေတယ်ဆိုရင်ဒေါသပြမှန်သိအောင်လုပ်တာ။အာရိပ္ပတ္တလို့အတုတဲ့ပုဂ္ဂိုလ်ကငါးစိတ်ဒေါသဖြစ်နေဒေါသပြမှန်သိတယ်။လောဘဖြစ်နေလောဘပြမှန်သိတယ်။မောဟဖြစ်နေမောဟပြမှန်သိတယ်။ဟောဦးဇနုဇာလေးစကပုံလေးတစ်ခုရှိတယ်။မှမှမှန်သည်လူကောင်းဖြစ်နိုင်၏ဆိုတာ။ကိုယ်လုံနေတဲ့လူကမှမှန်သိနေအဲ့ဒီပုဂ္ဂိုလ်ဟာလူကောင်းဖြစ်နိုင်တယ်။ ကိုယ်လုံးနေတဲ့လုကိုမှမမှမသိပဲနဲ့မှားရာကြီးကိုမှတ်တယ်ထင်တယ်အဲ့ဒီပုံကိုရဲ့ဘောဟာပုံနဲ့နာဘောရယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကပညာမဲ့နေပြီးတော့မှပညာရှိတယ်ထင်ရောဘာလောမေညတိဘာလယံပန္တိတောဝါပိဒေနတော်တဲ့ပညာမဲ့ပြီးတော့ပညာရှိတယ်လို့ထင်ရင် ย้ายနေပြီးတော့ยินจี้နေတယ်လို့ထင်မိုက်နေပြီးတော့မလိန်มาတယ်လို့ထင်နေရင်เนี่ยအဲ့ဒီပုဂ္ဂိုလ်ရဲ့ဘောวะဟာမိုက်တည်းထဲပို့မိုက်ပဲย้ายတည်းထဲပို့ย้ายနေတော့မှာအဲ့ကြောင့်ခုသริပဒံလုံးเนี่ยကိုယ့်ကိုယ်ကိုကြီးလိုက်တဲ့ခါတတိလက်ไกຖ້າပြီးတော့ကြီးလိုက်မယ်ဆိုရင်ငါ့တဏ္ဍာဘာဖြစ်နေတယ်လဲလောဘဖြစ်နေလောဘဖြစ်မှန် ती โลภะဖြစ်နေโลภะဖြစ်မှန် ती โมหะဖြစ်နေโมหะဖြစ်မှန် ती အားလောဘရဲ့သဘောဒ <laughs> ေါသရဲ့သဘောမောဟရဲ့သဘောဒီဟာတွေကိုဟုတ်တိုင်းမှဆိုတာသိရတယ်ယထာဘုဒ္ဓညံလို့တလူခေါ်တာပေါ့အဲ့ဒီဉာဏ်ကနေတစင်းတက်တစင်းတက်စင်းစင်းစင်းတက်သွားပြီးတော့မှနိဗ္ဗာန်เนี่ยဘာဖြစ်တော့မင်းနီးနီနီးနီတော့တာအဲ့ဒါကိုအပ္ပမာရရတော်ဘိက္ခူတဲ့အပ္ပမာရလို့ခေါ်တဲ့တတိယနဲ့မွေ့လျော်ပျော်ပိုက်မွေ့လျော်တဲ့ယဟန်ဟာ နိဗ္ဗာန်သောဒေဝသန္တိကေနိဗ္ဗာန်နဲ့နိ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  tọa ရဲ့ပမာရေဘယဓာတ်တိဝါရဲ့မိမိရောရောပေါ်ပေါ်ဆာသာမနေဘူးတဲ့မိမိရောရောပေါ်ပေါ်ဆာသာနေခြင်းကိုဘေးလို့ရှုနေတဲ့ယဟန်ဟာနိဗ္ဗာန်ဒေဝသန္တိကေနိဗ္ဗာန်နဲ့ပဲတဖြည်းဖြည်းတဖြည်းဖြည်းနိနိ tọa ရဲ့ဘုရားဒီလိုပြောအပ္ပမရတတောဘိက္ခုတတိတယနဲ့နေရတာကိုမွေ့လျော်တဲ့ယဟန်အဲ့ဒီယဟန်မျိုးက ปริคคานายะอัปปปอปริคคานายะมัถภูก็หนีไปแล้วสู้หยุดไม่ได้ล่ะมันผิดหน่อยเอ้ออารมณ์ตอนตัวของนูตรุตรุใช้งานนูตรุตรุตัวของนูตรุตรุฉีกแตกนี่ล่ะนิบันก็ฉีกแตกนี่อะนี่นิบันนี้เนี่ยดะซะดะซะนี้กัดฉิงจักบาเลยส่อัปปมาระรตอเนี่ยอัปปมาระมามวยเหลียวยา ปมาเรไปย ddottiwa ปมาทะโกเลยไปไม่มีย่อๆปบๆซะๆ니다โกเลยอะเป็ดตะคู่จีงาจู้ลุนนี่เลยโหลดีโหลตีหล่าอองโลออกだโซยิงตูรอกาวนี่ไนบานะเทวาตันติเก่เด้ไนบานะเนี่ยนีหนีลาเลยเม่เด้เมียสว่าพะยาเอ้อตะเกะโลดาตะรีมิดสีผู้ซอยิงกุเสิกโกบาเพลโลเมเพินมาไม่ดี ဘုဇောတာကလောဘဖြစ်နေတာကိုကောင်းတယ်ထင်ဒေါသဖြစ်နေတာကြီးကိုအမှန်တယ်ဖြင့်မောဟဖြစ်နေတာကြီးကိုဟုတ်တယ်ထင်အမှားကိုအမှန်ပြောနေတယ်ထင်သွားရင်ပို့ပြီးတော့ဘောဝတ္တန္တရာမှာဘူကျောက်เสียကောင်းတယ်အဲ့ဒါဆိုတော့ကောင်းလို့တို့တွေအဲ့ဒါမျိုးဖြစ်သွားပြီဆိုရင်လည်းပဲနေဗာနဲ့ပို့ပြီးတော့ဝိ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 သွားလိမ့်မယ်လို့ဒီလိုဒီလိုအမြန်အပြင်းနားလဲရမယ်နေဗာနဲ့တစားတစားနီးချိန်ကြတဲ့ဆိုရင်အပမာရမဝေးလျောရမယ်နောက်တစ်ခါ မိမိရောရောပေါ်ပေါ်ဆန်းဆန်းနေတဲ့အလေးထားဟာကြောက်စရာကောင်းတဲ့အန္တရာယ်များတဲ့ဘေးဘေးတခုလိုပဲလို့ဒီလိုမြင်တတ်ရမယ်အဲ့ဒီပုဂ္ဂိုလ်မျိုးဟာအပ္ပဘောပရိဟဏာယနိဗ္ဗာန်တေဝသန္တိကေတဲ့မြတ်စွာဘုရားဒီလိုဟောပါလေအပမရရတောဘေကုပမရေဘယဓာတ်တိဝါအပ္ပဘောပရိဟဏာယနိဗ္ဗာန်တေဝသန္တိကေ ဘိကဝေရံတော်မြတ်အိုချစ်သားတို့အပမရရတော်အပမရမှာမွေလျောပျောပိုက်လေးရှိတတ်သောဗမရီမွေလျောခြင်း၌ဘယဓာတ်သည်ဘေးဟုရွှေရှုလေးရှိတတ်သောဘိက္ခုယဟန်သည်အာဘဘပရိခဏာယဝိပဒနာမဘုံမှာစိုးရုပ်တယ်ဆိုတာမဖြစ်နိုင်ဘူး နိဗ္ဗာန်တေဝာတ္တိကေနိဗ္ဗာနဲ့သာလင်တ္တစဒစဒစနိကနိကယွသွားလိမ့်မယ်ရေလို့ဘဂဝါဘုန်းတော်၆ပါးတခင်ဖျားရှင်ကိုရမြတ်ကဒေသိတိကောင်းစွာမသွေဟောကြတော်မူခဲ့ပါပေတည်သာ दु သာ दु သာတိရိယမြတ်စွာဘုရားဘယ်မှာဟောတယ်လဲလို့မေး သာဝတိပိဇေတဝန်ရံပေါ်တထဲเจ้ามาနေรုံကမြတ်စွာဘုရားဒီတရားကိုဟောတော်။သာဝတိပိဇေတဝန်မှာဘုရားရှင်နေ신ကနေဆုံးနေပြကအမျိုးသားတရားဘုရားရှိတဲ့နေရာမှာသွားပြီသာဝတိမှာသင်္ကန်းဝတ်တယ်။သင်္ကန်းဝတ်ပြီးတော့မြတ်စွာဘုရားရှိတဲ့အဲ့ဒီဇေတဝန်သာဝတိမှာ อุเบศร์เสียเนี่ยดูงาเนี่ยติริเสียนี้ฤญาบุด้วยปัญญาเต็งอยู่เด้อเปาะงาเนี่ยดากาลปัญญาเต็งอยู่ပြီးတော့ကိုနေရအရက်ကိုနေရအရက်ကိုပြန်ပြီးတော့มาတရားလှုပ်อัฐုထတာတရားလှုပ်อัฐုထတဲ့အခါမှာသူရေဂုံတွေကဘာလဲမေး นิคมะวาติไตยตเถรောนามังอัปเปยโซตันฑุฑโธปวิหเวฑောอารัตตะวิริยโยတဲ့อัปเปยโซအလုံးနေတယ်တန်ฑုฑ္ထောရောင်ရဲလွယ်တယ်ဘဝိဝိတောစိတ်ငြိမ်းရာယက်ကြရတာကိုဉာဏ်နဲ့တယ် အရရဝီရိယနိဗ္ဗာန်ကိုစေလုအပ်တဲ့စိတ်နဲ့နေတဲ့ဝီရိယနဲ့ပြည့်ထန်နေပေါ့သူရုံလေးမျိုးအပိစောတန်တုထောပဝိဝေတောအရရဝီရိယအလိုနေလိုက်တာရှိတာလေးနဲ့နေတတ်ထိုင်တတ်စားတတ်တောက်တတ်တဲ့တန်တုထားတဲ့ရောင်ရဲတတ်လိုက်တာ ဟိုကမရှိလို့ဒီကမရှိလို့ဟိုကမစားလို့ဒီကမစားလို့ဟိုလိုမနေရလို့ဒီလိုမနေရလို့ဆိုတော့ဘာမှသူ့ဘဝမှာမရှိဘူးပဝိဝိတ္တောတိတ်တိတ်ဆိတ်ဆိတ်လေးနေရတာကိုသိပြီးတော့ကျင်တ်တဲ့နှិតတဲ့အဲ့လိုနေပြီးတော့ဘာလို့လဲမေးအာရတ္ထဝရီရောနေဘံကိုစေလိုရတဲ့လုံလဝရီရာကလည်းအပြည့်ပဲဒါနဲ့သူမှထင်ပေါ်ကြော်ကြရတယ်အဲ့ဒီမထေက တို့မွေးရာဇာတိသူ့အရက်မှာတယ်အဘိ္စတန်တုဋ္ဌပဝိဝိတ္တအရရဝရိယဂုံင္ကာရေနဲ့ပြည်စုံနေဘယ်လောက်ဒီပြည်စုံနေသလဲမေးလေတော့တန်ဝဋ္ဌိမြို့မှာအလှကြီးတွေလှုပ်နေလေပဲသွားဘူးတဲ့သောထော နိဂမဝါတိတိတ္တမတေတိနိဗ္ဗန္တအမြညာတိဂာမိရွေဝဆွေမျိ स स ုးရွာတို့သာလျှင်ပိဏာယံစွန့်လွငါဆရတိလဲ့လေ၍နေလေဖြစ်ပါ၏။စွန့်ခံရင်လည်းကိုရွာကိုယ်ပဲစွန့်ခံတယ်ကိုရွာကိုယ်ပဲစွန့်ခံတယ်ဝိသုဝအာနာတာပိဋိကာတိတုအနာရပိန္တိရစရှိသူတို့သည်မဟာဒါနဏီမဟာဒါနကြီးကြဲ့သောအလှတို့ကိုကရုန်တေသူပြုကုန်ပြုတဲ့ခံမှာပဲဖြစ်ဖြစ် ปะเถนฤกောทเลปะเถนฤกောทละมินทิอัททริตะดานันอัททริตะอลูธานะကိုကရွန်တေပြုသောခါမှာပဲဖြစ်ဖြစ်သာဝတ္ထိသာဝတ္ထိမြို့တော် नाग ิစီသူမသွားခဲ့ဘူးသာဝတ္ထိမှာငါးနှစ်တည်းတည်းသူနေခဲ့တယ်အဲ့ဒီမြို့မှာအနာတပင်တစ်သေးကြီးအလှကြီးအကြီးကြီးပြေးသံဃာတွေအုံကြွပါဘုရားလို့ပြင့်လဲပဲသူမကြွား ဝိသံဃာเจ้ามาကြီးကအလှရှိလို့ပြင့်လဲပဲသူမတော်ပို့ပြီးတော့ထင်ရှားတာကကောသလဘိကြီးကအတ္တိတဒါနဆိုတာကောသလဘိကြီးလှူတာအတ္တိတဒါနဆိုတာဘာလဲလို့မေးရင်သူကအောင်းနေဖခင်တစုလက်ထက်မှာတချိန်မဲ့ကျင့်ပါတဲ့အလှပွဲမျိုးကြီးဘယ်သူနဲ့မှမတူအောင်ထူးထူးခြားခြားလှူကြတန်းကြတဲ့အတ္တိတဒါန เออนี่อันนี้แต่ดาณะอลู่พ่อจี้กูแล้วเวอะครู่นิคมวาติติฏฐะมะธีไม่จ้วอะหลู่ไม่จ้วรอเบี้ยให้หลูเรก็ตุ๋ยบ่เนี่ยตองน่ะตะอูก็อะเมญไม่ดูจ้ะบะรู้ไม่ดูซะเลยไม่ได้โตฮ่าที่กูรอสวยมูก็ตลอดขึ้นน่ะเว ตุ๊ซွေမျိုးไอ้แมซ้นกันไปตุ๊ซွေမျိုးนี่เน่เนียรากูจีเน็ดซุยเข็งမျိုးเข็งซุยโกตั่วดาမျိုးโกตั่วดาတဲ့เนียမှာတော့ဒီโกတော်ကတခဏလေးလောက်တော့ပဲခွဲခွာပြီးတော့တခြားเนียမှာသွားနိုင်တဲ့ပုံကိုပဲလို့ဒီလိုမြင်လာကြတာ रे သူက तू အကျင့်နဲ့ तू ဘဲကလူတွေအမြင်ကဒီလိုမြင်လာကြအဲ့ဒီမြင်တဲ့เนียမှာကို့အမြင်ကတော့ ကိုယ်မြင်မို့သူတော်ကောင်းပုံမှာသွားပြီတော့မကောင်းမြင်လိုက်ရင်ဥဒ္ဓိဋ္ဌိတို့တွေမနာပဘာဝဒဒနာဟာမေတ္တာဖြစ်တယ်အမနာပဘာဝဒဒနာဟာဒေါသကိုဖြစ်တယ်အဆိုးမြင်ပေါ့និဂမဝါဒီတိဋ္ဌမထေရဲ့နေပုံထိုင်ပုံကအပိ္ပိစောရောင်ရဲအပိ္ပိစရောင်ရဲလွယ်တယ်တတ်တုတ်္ထာရှိတာလေးနဲ့ဉာဏ်တ် ဘဝိဝိဒာတော့ရမှာနေရတာကိုနစ်သက်တယ်အရရဝရိယအချိန်ပြည့်နိဗ္ဗာန်ကိုအာယုံပြုပြီးအလုပ်လုပ်ရတာမျိုးကိုသူကြိုက်တယ်ဒါသူ့ရဲ့နေပုံထိုင်ပုံအဲ့ဒါကိုသူရဲ့အမြင်သူရဲ့ဇေယျသူရဲ့လက္ခဏာမတိတဲ့ရဟန်းတော်အချို့ကဟာအနိကမဝါဒီတိတ်္တမထေရကတော်တော်ကိုဆွေခင်မျိုးခင်ဆွေတန်သောင့်မျိုးတန်သောင့်တော်တော်ကြည်တာပဲ ဆွေမျိုးရေပေါ်မှာတွေ့တာတဲ့စိတ်သားကအနှောင့်အကျဉ်းမလာပဲဆွေခင်တဲ့ဘုန်းကြီးမြို့ခင်တဲ့ဘုန်းကြီးဒီလိုပဲသူ့ကိုဝိုင်းပြီးတော့ပြောကြတယ်ပြောကြတော့မြတ်စွာဘုရားကအဲ့ဒီမှာကြွလာတော့တန်ခါတော်ခြေသားတို့ငါဘယ်ယားမလာခင်ခြေသားတို့တို့ဘာစကားတွေပြောနေကြသလဲတဲ့ဒီလိုမေးမြတ်စွာဘုရားဏိဂမဝါဒီတိတ်တာ อิญไตตะจองပြောတာပါဗျာဟဲ့ဘယ်တိဋ္တာတို့ဏိကုံးရဲ့มาပဲအမြဲနေအဲ့ဒီကနေဘယ်မှမတွေ့လို့ဏိကမဝါဒီလို့ဒီလိုလိုခေါ်じゃဏိကမဝါဒီတိဋ္တာမထေရဲ့အကြောင်းมาဗျာတဲ့အခုသာဝတိပြီးมาအနာတပဲတထေအလှကြီးလှုပ်လဲတူမလားဘုရားမဲ့လဲပဲမကြောက်ဘူးဝိသ္တကာအကြောင်းมาကြီးအလှလှုပ်လဲတူမလားပို့ပြီးတော့အံဩစရာကောင်းတာကမြတ်စွာဘုရားရေ พระตละบีญจี้กะอัตติติธาธานะบะซูเน่มามะตู่เรอหลู่จี้หลุ่ตาตางเป้พะย่ะตซูเล็ดแท่มาตะจิงตาจึ้งบะเรอหลู่เว่မျိုးจี้ตางหาเมียหากะตุ่ยหากะจ้องหากะกวะสุบิ๊ดอจั่วหลำเม้มะชิ๊บูพะย่าเตะณีแหนไล้แดกะณีแหนไล้ดาสวยမျိုးริบอตอတော်ตันฮ้อซิงจี้เดสวยမျိ र, ုးริบอตอတော်ตันฮ้อซิงจี้เดตะขณะเล่ดองตูสวยမျိုးเนี่ยมะค้วแหนมูโลดีโลสก้าเดตะบิ๊ดอโลเป้อณีจาบะเดพะย่าเตะดีโลชอก အဲ့ဒီကမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကနိဂမဝါဒီတိဋ္တမထေရော။ဘုရားထံမောင်းရောက်လာဖို့မြတ်စွာဘုရားစင့်ခေါ်လိုက်တယ်။ဘုရားခေါ်တဲ့ဆိုတော့လည်းပဲနိဂမဝါဒီတိဋ္တာလေးလာတာပေါ့။လာတော့မှအဲ့ဒီမှာမြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားကချက်သား။မင်းဒီလိုဒီလိုနေတယ်ဟုတ်တာဟုတ်ရဲ့လား။သေစံကိရတောဘိက္ခုဧဝန်ကရောဟိ သစ္စာကိရတော်ဘိတ်ကိုအေဝံကရောသည်သူတို့ပြောနေတဲ့စကားတွေမှန်သလားမေဒီလိုဆွေမျိုးတွေပေါ်မှာတာရောစဉ်ကြီးတဲ့ဆွေမျိုးတွေပေါ်မှာတွေ့တာတဲ့ဆွေမျိုးတွေနဲ့တခဏလေးတော့မခွဲနိုင်ဘူးဆိုတာမှန်ရဲ့လားတောင်မျိုးမေတော်ဗန္ဒီဘုန်းတော်နေဝင်ထွန်းတော့ပါတော်မူ냐ဦးမြတ်စွာဘုရား အဟံဘုရားတပိတော်သည်ညာတိသန္တကောဆွေမျိုးတွေဘောမှာတန်ရောစင်ကြီးမားပြီးတော့ဆွေမျိုးတွေ ਨੇ ယင်းနီနီတွတ်တွတ်တော့တာနေရဆိုတာနတ္တိမရှိပါဘူးဘုရားဆွေမျိုးတွေ ਨੇ နီနီကကတန်ရောစင် ਨੇ ဆွေမျိုးတွေ ਨੇ တန်ရောစင်ဖြစ်ပြီးတော့သန္တကဖြစ်နေရဆိုတာမခွဲ့နိုင်မခွာရဖြစ်နေဆိုတာမဟုတ်ပါဘူးဘုရားအဟံဘုရားတပိတော်သည်ဧတေမနှုတ်သည်အဲ့ဒီဆွေမျိုးတွေ အဲဒ no right ီဆ Mont ွေမျိုးတွေကိုနေသာယာမိယာပြီတော့မှဣဇောခရဏိယမတ္တံဣဇောခရဏိယမတ္တံစားလောက်ယုံမြတ်သောအာဟာရဆွမ်းအာဟာရကိုလပ္မိရပါတယ်ဘုရားတပီတော်မနက်မိုးလင်းစုံကန်တွက်ရင်ဆွေမျိုးတွေထန်ကနေစားလောက်ယုံမြတ်အာဟာရကိုရပါတယ်ဘုရားလူကေဝါကျန်လူကေဝါကျန်သည်ဘဖြစ်ဖြစ်ပဏိတေဝမုံမြတ်သည်ဘဖြစ်ဖြစ်ရာပဏမတ္တိမြတ်တာယုံမြော့ကိုလက်ပ္ပနေ လာดิยากะดิရှိတော့ပုဏ္ဏတာပံအာဟာရပရိယေသနေနာအာဟာရကိုရှာမိခြင်းဖြင့်နခိစ္ဆာမိတပီတော့မသွားပါဘူးခဗျာတပီတော့စုံကန်သွားလို့ရွာတဲကအိတ်တိုင်ကနေပြီးတော့တပီသာတပါးသာလောက်ญาတယုံလောက်လောင်းလိုက်ပြီးဆိုရင်တပီတော့ကျဉ်တ်ပြီရှစ်စစ်မသွားဘူးကိုနေရပဲပြန် နေလာရ <ils> ုံနဲ together, ့လုံလောက်တယ်ဆိုရင်အဲ့ဒီနေိမ်ပဲဆုံးကံတယ်ရှေ့ဆက်မသွား။အဲ့တော့တပည့်တော်ဟာဆွေမျိုးတွေပေါ်မှာတွေ့တာပြီးတော့တောင်းစဉ်ဖြစ်ပြီးတော့မခွနိုင်မခွာရဖြစ်နေတဲ့စကားမဟုတ်ပါဘူးမြတ်စွာဘုရား။ညာတိပါဏသံသကောနာမနတ်္တိဆွေမျိုးတွေနဲ့ယဉ်ရင်နီးနီးနေရဲဆိုတာမဟုတ်ဘူးဘုရားမြတ်စွာဘုရား။သွားတော့သွားတယ်တဲ့ဆွေမျိုးတွေကိုမှုရပြီးသူဆုံးကလေးခံစား။ ပထမဆုံးလောင်းတဲ့အိမ်ကကြမ်းတမ်းကြမ်းတမ်းနုညံ့နုညူတပတ်သာရရင်အဲ့ဒီနာကပဲပြန်လဲတပတ်သာရပြီးမှနောက်ထာအာဟာရပရိယေတနာနောက်ထာစွန့်စားရတယ်ဆိုတာတပီးတော်မှမလုပ်ဘူးပြားအဲကြောင့်အိမ်ကြီးတရာလောက်ရှိမှဆိုရင်တဲ့အိမ်နဲ့နဲ့ဆွန့်ကိစားပြီးရင်လဲပြီးမဲ့နေနဲ့နဲ့ပြီးရင်လဲပြီးကျန်တဲ့အိမ်တွေဆွေမျိုးတွေအိမ်ကိုလှည့်ပြီးသွားနေတယ်ဆိုတာသူမှမရှိပါဘူးတဲ့ဒီလိုပြော ဒါဆိုမြတ်စွာဘုရားကတောထီမှာပွဲကြီးအခန်းအဍတွေရှိတဲ့အခါပင့်တဲ့အခါဘာလို့မကြွရသလဲဘာလို့မကြွရသလဲဆိုတော့သူကတစ်သူတောင်းသူကြည်ကျင်တာသူတရားလို့ကောင်းကောင်းအားထုတ်ဖို့အတွက်သူ့ကိုလှူတန်းပေးနေတာကအဲ့ဒီရွာလေးကဒကာဒကာမတွေအဲ့ဒီနေလေးကဒကာဒကာမ သူတို့အစွန်ကိစ္စတာဝန်ယူထားရင်သူကလည်းတရားဓမ္မနဲ့အကျင့်ကြံကြိုးကပွားများအထုပ်ပြီးတော့မှအကျေသူဆက်ဖို့သူမှတာဝန်ရှိတယ်လို့ဒီလိုယူဆတာ။ဒါကရကမတွေကလှူရမ်းမဲ့တာဝန်ကိုကတရားဓမ္မနဲ့သူတို့ကိုချင်းမြောက်ရမဲ့တာဝန်။အဲကြောင့်ကို့တာဝန်ကိုကျေပြွန်ခြင်းလို့သူအဲ့ဒီအရကကနေမခွဲမခွာပဲနေတာပါဒီလိုပြော။နောက်တကနံပါတ်2ကဆွန်ကိစ္စနေ ဘလောပဲဆုံးရင်နေဆုံးနေပေါ်လို့များကျင်တဲ့လောက်များတိလေးစားရရင်တို့စီဘူးတယ်။လုံးစားအလွန်ဆုံးပေါ့စပိတ်တယ်။လုံးရလည်းပဲဘကမင်းတစ်ချက်စားတော့လည်းကျင်းနိုင်ကျန်တဲ့ပုံမှာပေါ့အဲ့တော့ကျန်တဲ့ပုံမှာလောဘတွေတက်ပြီးတော့မနေဘူးရသမရလေးနဲ့ရောင်ရဲပြီးတော့ကျင်းတဲ့အာဟာရနေနဲ့ပတ်လို့အာဟာရပရိယေသနာဒုက္ခနည်းနေတဲ့မြတ်နဲအောင်သူကျင့်တယ် ရှာတဲ့ဖွေတဲ့နေရာမှာလဲပဲတမာဇီဝဖြစ်အောင်ပဲရှာတယ်ပေါ့မိစ္ဆာဇီဝဖြစ်အောင်သူကျင်บาပြည့်လို့แลမိလက်တော့ตมาဇီวะเนี่ยอจิตเนี่ยทวมาตะเนี่ยนิพพานอ่ะนิตร ệt นิตร ệt นิมาไอ้หลูหมอเบนเนี่ยမိစ္สาဇီวะเนี่ยทวไล่ไปဆိုนิพพานเนี่ยเวท ệt เวท ệt ဖြစ်ทวมาอဲတော့ नंबर 1ก็บาแลมิလက်တော့သူสวนกิสสะด้วยทุกข์ไม่คั่นจนอเวจ์ก็ไม่ทว navbar 3ကအဲ့ဒီမှာမွေးတယ်အဲ့ဒီရေအဲ့ဒီแหนကရေကိုတောက်တယ်အဲ့ဒီမြေပေါ်မှာနေတယ်အဲ့ဟာလေကိုရှူတယ်ပေါ့အဲ့လိုနေလာတဲ့သူ့အတွက်အဲ့ဒီမြေအဲ့ဒီရေအဲ့ဒီနေရာမှာနေရတဲ့ဟာဒီရေဒီမြေဒီနေရာဟာသူ့ပုံမှာကျေးဇူးများတယ်လို့သူတင်တာတယ်အဲ့ဒါကြောင့်မို့ကျေးဇူးဆက်တင်တယ်ဒီလိုနေရာကနေပြီးတော့ ခွဲခွာပြီးတော့ကြည့်သူမကန့်တင်ဘူးလို့လည်းသူဒီမြင်နေတယ်။ဦးဇင်တို့မြန်မာမှာကဗျာကဗျာတဲ့ဘုတ်အလုံးနာမည်ကြီးတယ်ရှိတယ်ဆရာတော်ကြီးရေးတဲ့ကဗျာ။အော်လူပြည်လောကလူဘဝကအိုရနာရသေရအောင့်မြည်ဓမ္မနာတည်။သူပြည်ကသင်္တေသွသောအသင်ဖွမ်းသောမြည်တင်တို့မြည်သည်အခြေတိုးမြစ်ကြံကောင်းသိ၏။ တဲ့မျိုးသားစာစကားလဲကြီးပွားတဲ့မြင့်ကြံကောင်းစဉ်ဤတေဥ့ခြွေอยู่အမြဝေရစီရီသား ਨੇ သစ္စာအကြောင်းညံတစောင်းနဲ့ပြောင်းလဲရဲ့ဝင်လဲရဲ့ရှိသေးသတိဒီလိုမျိုးလေးဆက်ထားအဲ့တော့ကိုဖွားတဲ့မြေကိုယ့်ရဲ့မြေလေးကတကာကမနေတိသမဏနေစာဒတနာမင်္ဂလာဖြစ်ကြဖို့နေ့မနေ့တစ်တိုင်းမနေ့တစ်တိုင်းဆွမ်းလောင်းလူရတဲ့ကောင်းမှုလေးတွေရရှိခြင်းလို့ လ <C> e <AR> ောင်လူနေတဲ့ဒဂရကမတွေကိုလည်းပဲသူတို့ရဲ့ပုံမှန်ကျေသူဆက်ရှင်လို့အဲ့ဒီရအဲ့ဒီဒေသကနေမခွာဘဲနဲ့နေတာယဟန်တောင်းဟာတမဏိနေစဒသနာမင်္ဂလာဖြစ်အောင်နေရမယ်တောင်းလောင်လူတဲ့ဒဂရကမတွေကစွန်းကွန်ကိစ္စလောင်လူရမှာဒဂရကမတွေတောင်းလောင်လူတဲ့ဒဂရကမတွေကိုဓမ္မနဲ့ချင်းမြောက်ရမှာယဟန်နေရဲ့တောင်း ไอ้กุฏตาวงกูเจียว diyor จินลูกตะบี้ดอไอ้ยักษ์กันนี่มะคွဲเว้เนี่ยณีราบาพะยาเนี่ยทีหลูเปียวไอ้นี่มาญัสวาพะยาจินโกดอญัตจีก็ตารุขอเลยเปียตารุขอเลยโกหลุโกลุดัดตาแลเวตุรกาวนี่เยอะลุบเป้กุฏตาวงกูเจียตาแลตุรกาวนี่เยลุบเป้น้าบี้ดอกูนี่ได้อะยักกูแล้วเวสึกขวามตั้วเว้เนี่ย เอริเย่ยะบอมากี้ชี้หม่อมเตสิทธิ์ตัดกะเลยရှိတာလေဒါတူတော်ကောင်းနေစိတ်ဓာတ်တဏိပြောရင်တော့พระญาณหล่อရဲ့စိတ်ဓာတ်ပဲဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာตุ ዋ ဇတ်ကိုခေါ်တယ်ရောင်ရဲချင်းရဲ့အကြောင်းပေါ့အခုဒီကိုတော်လေးဘယ်မှမကြွားတာဗာဖြစ်တော့ရောင်ရဲတာရှိတာလေး ਨੇ ရောင်ရဲ သာကောင်းတွေကြားဘူးလိမ့်မယ်။ตันตุฏฐิปรมังทุกขัง.นิพพานังปรมังโวรัง.ฌานตาတွေမှာอเมสงก็တော့นิพพานฌานตาหาอเมสงเลย.ตันตุฏฐิปรมังทุกขัง.နောက် dagger ฌานตาตัวမျိုးก็ศีลตาเล็กๆเนี่ยหย่างแยกตัดเองเลยเว้ยฌานตาถาไปเนี่ยดิกูบอก. ကိုယ်တနည်းမှာဒီဓမ္မပဒမှာပဲမြတ်စွာဘုရားဟောတာလားရှိတယ်။မဏ္ဍကခိမဝန္တာအရကလူတွေဆင်းရဲဆင်းရဲဒုက္ခရောက်လို့ပြည်သူပြည်သားတွေရဲ့ပုံမှာတဏှာကျင်တာတဲ့စိတ်ဖြစ်နေတယ်မြတ်စွာဘုရားကိုမဏ္ဍကဆက်မြတ်စွာဘုရားဒီအရကကိုရှင်ဘုရားမင်းလို့အုပ်ချုပ်လိုက်ပါရှင်ဘုရားမင်းလို့အုပ်ချုပ်မယ်ဆိုရှင်ဘုရားလည်းချမ်းသာမယ်ပြည်သူတွေလည်းချမ်းသာပါလိမ့်မယ်။ဘာဖြစ်လို့မင်းချမ်းသာမယ်လို့ပြောရလဲ။ငါအုပ်ချုပ် အာဇေဗီရကလေးသိကြကပါတဲ့ပါရမီဖြည့်လာတဲ့ဘုန်းရှင်ကန်ရှင်ကြီးတကုံးနဲ့ phants ပြီးတော့မြင်းမထောင်ကြီးကိုဆွေတောင်ကြီးဖြစ်စီလို့မြင်းမထောင်ကြီးဆွေတောင်ဖြစ်သွားမြင်းမထောင်ကြီးဆွေတောင် phants ပြီးတော့မှဒီအနယ်ကလူတွေဆွေတွေခွဲဝေပေးရင်အကုန်ချမ်းသာပြီပေါ့တဲ့ဒီလိုပြောအဲ့ဒီမှာမြတ်စွာဘုရားကဟဲ့မနဲ့လူတွေကိုမြင်းမထောင်တောင်တောင်မဟုတ်နှစ်တောင်လောက်ဆွေတောင်ကြီး phants လက် ธุระเยสันตะไม่ปลวกมาเทนล่ะเนี่ยที่หลูပြောอ่ะไอ้นี่တော့ကိုယ်ကိုယ်ကိုမရောက်ရဲနိုင်မချမ်းသာဘူးပေါ့ဖခင်ថាပြောခြင်းတာအဲ့မှာချမ်းသာ71မျိုးခေါ်တယ်ချမ်းသာ71မျိုးကဘာ၄လဲမိအဋ္ဌမိဇာတမိဒုက္ခทဟ aya သောတိ दुख ာယာဣတရီတရေနပုံညာသုခံဇီဝိတသံခယမိတัปပတဒုခတာသုခံဘာဟာနကာထာ၃ပုံ ਨੇ တဘုတ်တဘုတ်ကိုလေးမျိုးလေးမျိုးခေါ်အာထာမိဇာတမိသုခတာဟာယအရေးကြောင်မိတ်ကောင်းရှိရင်ချမ်းသာတယ်မင်းငါ့ဘယင်လို့ချမ်းသာလိမ့်မယ်လို့ပြောတယ်ဘယင်ဖြစ်ပြီမိတ်ကောင်းမရှိရင်မချမ်းသာဘူးသောတိ दुख ာယာဣတရီတရေန နောက်တခါနံပါတ်2ကမရင်ဖြစ်ပြီပဲလို့မယောင်ရဲတဲ့ရင်လဲမချမ်းသာဘူးဘရင်ဖြစ်ပြီတတိုင်းပြီပြီတတိုင်းပြီဟာလိုချင်ရကြင်သိင်ကြင်ပိုက်ကြင်နေတယ်ဆိုရင်ဘယ်လိုလုပ်ချမ်းသာနိုင်မလဲအဲကြောင့်ချမ်းသာဖို့ဆိုတာတအရေးအကြောင်းမှာမိတ်ကောင်းရှိရ2ကဘာလဲမေးရောင်ရဲတဲ့ရာတုတ်တိတုကာယဣတရီတရေနာပုံဉ္ဇန်သူခံဇီဝိတ္တမင်ခံရာမိ ဒီမေကောင်းရှိရမယ်နှစ်ကရောင်ရဲတายอ่ะမရောင်ရဲရင်းရဲ့ဟို ओ, းပုံမြင်တဘုတ်ရှိတယ်လူငယ်လေးတရားသူ့ရဲ့အဖိုးအလွန်ချမ်းသာတဲ့တထည်ကြီးပေါ आ, आ, ့လုံးစရာ gain စရာမရှိလို့မြေပေးပါအောင်သွားတောက်ဟာငါ့မှာလက်ညှိုးထိုးမလို့ဟာဒီမှာမျက်စိတစုံငါ့မြေကြီးကြီးပဲ မင်းလှူစားခြင်းတော့မင်းကမင်းရလာအဖေနေ့မင်းမင်းတို့ပေါင်မှာ3ရောက်ခွဲရှိတယ်။အဲမင်းလိုချင်တဲ့လောက်သာယူကွာတဲ့ပေးနေပါနေတိုင်းမနေတော့ဟိုချိန်တဲ့လောက်ပြေးဆိုပြီးတော့မင်းရက်တဲ့နေရာဟာအဲ့ဒီတော့ငါတို့မင်းနေရာလို့သတ်မှတ်ပြီမယ်ပေါ့။ပြေးလိုက်တာ။နေ့ခါ3ညခါပေး၄600လောက်ရ။အဖေပြီတူကငါသားရေတော်တော်ဒီလောက်ဆိုသူသားမိသားဖတ်3ရောက်လှူစားလို့လောက်ပြီ။ အာဖိနေနေနေလားဆိုတော့ကာဆက်ပြေဟာနောက်ထပ်က3ဝေ3ဝေကလောက်ထားတူ6ဝေကလောက်ဖြစ်တဲ့ဟဲ့ငါသာတော်တော့ခဲ့ဝေးကြီးရောက်သားပြီဆိုလဲအမေတားလဲမရ70ပြီပြေးလိုက်တာပြေးပြေးနဲ့အဲ့ဒီမှာမောဆိုပြီးတော့သင်းနေအဖေမေပြောတော့ကရက်လိုက်ရင်အဖေပြောစင်ရိုက်ရင်3ဝေကအမေပြောတော့ရိုက်ရင်6ဝေကလောက်ရမယ်ဆိုကြပါစုအခုတော့သူလဲဒေသေးသွားရော6ပေလောက်ခေရတော့တယ် บาဖြစ်လို့လေตรอกองนี่ซิเยดุขคันเนี่ยจုံเนี่ยไม่เห็นตีบีเนาะไม่หย่อนเยနိုင်หรอกอะแล้วเมตตาญาก็ตุฏฐิอิตริดิตเรณปุญหย่อนเยได้ยังแล้วเวฉันตาเลยปุญญันตุกันชีวิตะเมขยามิเตกันนี้กาละก้าวมุชิยินแล้วฉันตาเลยก้าวมุชิยินซิเยแม้ดิโลน้าเลยเปาะไอ้เหรอตรอกองတို့ๆนี่ young yes ได้ยินช้ําตาได้ด่าบอกว่าไม่ young yes ได้ยินไม่เห็นพี่เห็นผิดนี่ไปสิไม่ young yes ไหนไม่ช้ําตาอะจังฉันตาโตเนี่ยดีกรอเล่จิ้นนี่แหละจิ้นเส้นหางาพญาล่องเยจิ้นเส้นไปสุบิแล้วไอ้นี่มา잣ดอตะคูญัซวาพญาฮ้อปะชื่อหลุนเลยปีดะขากาลตะเมยะรุ่งกาเก้งกับเม้งกันตะคูมายีตะพั้นหญูนี่ตะคูชื่อยีตะพั้นเม้งนี่ตะเป็นชื่อ ไอ้เยตะภัทรหมิญญ ja e ีมาแหง่ป้องส่งลาပြီးတော့ตี่တယ်ปွင့်แน่เฉยมาซ้าจ์ต๊อกจ์เปียวจ์ป้าจ์พออติฤๅซ้าจ์อค่บ้อนาจ์เอ่ยจ์ตีโหลณีจ์ละเยตะภัทรหมิญญีอติฤ่กုံทวบีสู้ยิงแหง่ดิ่เปียนๆๆๆต๊อไล่จ้ะทาไม่จํารเนาะบุ๊เตะตุ๋วาระษาลูกขอเด้จี้แหง่กะลีตะคองไม่จํารเด้ไอ้ฤตะคองต้องแหง่กะတော့เบ้มามาเปียงเบ้มาไม่สวย ไอ้ดิบอมาเป็นอธิบดีหิยอยั่วซ่าอยั่วไม่ศีลอเข็ดซ่าอเข็ดไม่ศีลอขอกซ่ายัดเณรนี่ซ่าพี่เก่งกาเยลีต๊าบพี่รอไอ้นามมาเป็นนี่เเบ่มาไม่หยุดติ๋มเป็งนี่กะช่องนี่บีดีง่กะนี่เเบ่มาไม่หยุดเบ้กะติ๋มเป็งนี่สึ่งโซนี่เเด้ตุมะตั๋วเบ้ต้อนี่มาซิ่งซี้โซๆศีเเด้ไอ้ไม่เปียง အဲ့ဒီမှာတရားမင်းကအံအောလွန်းလို့တဲ့နှဲ့ရောင်ဆောင်ပြီးတော့အဲ့ဒီမှာတရားကလာတာလာပြီးတော့မေးတယ်ဒုဝရာဇာအိုကြင်းမင်းဟရိပါဒစိမ့်သောအခက်လက်ရှိကုံသောဒုက္ခသစ်ပင်တို့သည်တန်ဋိရှိပါတယ်အ ਨੇ ကဖလားများသောအသီးကြီးကုံသောဗဟုများစွာကုံသောဒုမသစ်ပင်တို့သည်အဋ္ဌိတန်ဋိရှိကြပါတဲ့ กัตตมะတို့ကြောင့်กัตตมะပဲကြောင့်တော်သင်သည်กောလာပေအငုတ်မြသာဖြစ်၍နေသောនុတုဿေတဲ့ဟောဒီရေတဖန်းပင်၌သုဝတ္တာခြင်းမင်ဤမနှော့စိတ်သည်ဏိရတ္တောမွေလျောနှစ် chainId ပျော်ပ ାଇ ပြီးတော့နေတာလေ။အိုခြင်းမင်ဒီရဲ့သိမ့်မင်ငုတ်ပဲရှိတော့တယ်။ရေတဖန်းမင်ကြီးလည်းခြောက်နေပြီ။ဘာလို့သိမ့်ရဲ့စိတ်ကဒီမှာပဲပျော်နေတာလဲ။ ซีนีเน่บินนี่อ้ายยี่เวอาทีเน่บินนี่อ้ายยี่เวไอ้นี่เปี้ยงบิไอ้นี่ช่วยบิไอ้นี่ nibar ออล่ะทีโลเมฮาเซ้งสู่ได้กาละมาดีติเมญญีก็ง่ารุอะยิกเล่ไปดะลีกัวเอี้ยมะหมู่เล่ไปดะลีกัวอาทีดิเล่โธ่ก็ไปดะลีกัวตูตี้ถ่าได้อาทีดิโธ่ซ้าโลกุญนาลีกัว ดีน no, no, ี่ได้เฉยมาเปียวๆบ้าๆหนีไปแล้วอธิกิ่งจองโดจองเนี่ยอธิกิ่งเสือตุยไม่ရှိတော့โดก็มณีတော့ปูโซตุยเปาะมาจีซูกั้นตะหลุผิดตัวมาซุโลน่ะใบมันไม่ปรองดีติเป็งก็นี่ง่าด้วยไม่ตีไม่ตีในลောက်อย่างสร้างเสียานี่ยะณีซื่อล้วยอากาศคลี้ยะณีซื่อล้วยอป่วยลียะณีซื่อล้วยอหม่งลียะณีซื่อล้วยเอ้อล่ะลีซาบิงาเยตอกนี่เมะเดสร้างเสียาลีเอ้อล่ะนี่นะเยตอกบิอัตถ์ชินนี่ซื่อล้วยงาดีหน้าก็นี่ ပဲမပြောင်းဘာဖြစ်လို့တော့မင်းဒီသစ်ပင်ကြီးကျေးဇူးတင်လုံလို့တဲ့ဒီလိုပြောဟာအဲ့ဒီမှာတရားကအံ့ဩသွားတယ်ခင်းသာရောင်ဖန်ဆင်းလာတဲ့စကြဝဠာကအိုးအသက်မရှိတဲ့သစ်ပင်ပေါ်တော်ပဲသူကျေးဇူးသိတာပါလားတရားစံတခေါင်းရဲ့သစ်ပင်ပေါ်မှာကျေးဇူးသိတတ်ပေါ်သူတော့ခေါင်းအဲကြောင့်မမစကုံကအရေးလေးလေးအခက်ချိုးချိုးဆိုတာမလုပ်ရဘူးဆိုတာ တရိတ်စံနေရတော့ကိုယ့်ကိုယ်ကိုအိပ်ပေးတဲ့သစ်ပင်ပေါ်မှာဒီမှာတံပေါ်နာလေပဲအဲတော့ငါဒီသစ်ပင်ငါပေါ်မှာအယွံကြည့်စုများလုံးလို့ငါဒီရက်ကနေဘဲမှမခွာတာဒီရက်ကနေငါဘဲမှမသွားတာလို့ပြောပြတော့ဟာအံ့ဩစရာကောင်းလိုက်တာအံ့ဩစရာကောင်းလိုက်တာအသက်မရှိတဲ့သစ်ပင်ရဲ့ပုံမာတော်ပဲဩသူဟာခြေစုတရားတွေသီးတတ်တာပါလားဒီနေ့6သိနေပြီပဲလို့သူဘဲမှမပြောဘဲနဲ့ မစိမ့်စိမ့်ရင်စိမ့်တိတိုင်အောင်စောင်းမဆူစိမ့်ရင်စူတိတိုင်အောင်စောင်းဦးစွနိုတိရကူဆရာတော်ကြီးရဲ့စိတ်တက်ကလေးတစ်ခုရှိအဲ့ဒါကဘာလဲမေဦးစွနိုဗမာစကားပုံကရကြီးရမျက်နှူရဆိုတာရှိရကြီးရမျက်နှူရရှားကြတယ်အဲ့ဒါလည်းပဲဦးစွနိုဘဝရဲ့ပညာတွေရလာတော့ဆရာတော်ပြောတဲ့စကားလေအေးမောင်ရဏစရိယ แม่เวรริยะပြီးပြီးเวรริยะပြီးတဲ့ခါမှာကိုယ့်အရာကိုယ့်ဒေသကိုမမေ့ရဘူးกว่าတော့ဒီလိုလေးပြောတယ်တဏီပြောရင်တော့ရည်ကြည်ရမျက်နှูရဆိုတာတဲ့မหลุดသေးတဲ့မြက်ကိုနှုတ်အောင်လုပ်မကြည်တဲ့ยีကိုကြည်အောင်လုပ်ရင်ပုခောင်းတာပေါ့ဒီလိုပြော အာဆရ um> ာတော်ရရဲ့ဩဝါဒအဲကြောင့်ဦးဇနုတို့တွေအဲ့ဒီချိန်ကစပြီးတော့ဦးဇနုရရဲ့ကိုရက်ကိုဒေတာမှာမမေ့တဲ့အနေနဲ့တက်နိုင်သလောက်ပြန်ပြီးတော့ဆောက်ရှောက်ပေးတယ်ဆရာတော်ကြီးရဲ့ကျေးဇူးတွေပေါ်ဆရာတော်ကြီးရဲ့စိတ်ဓာတ်တွေပေါ်ဦးဇနုတို့တွေကိုဆရာပရဟိတစိတ်ဓာတ်တွေမွေးပေးတယ် ยวมาဥစဉ်တို့ยွာဧယဝရီမြစ်ပေဖုရားအဟောင်းညီများကြီးအင်တော်ဆိုတာဥစဉ်တို့ဇာတိပဲဥစဉ်ရဲ့ဇာတိဧယဝရီမြစ်ရဲ့နောက်ပဲยွာထိတ်ကကျောက်စွန်ကြီးကစွန်ထွက်နေတော့အဲ့ဒီမှာရေတွေကဘာဖြစ်လဲစွန်ထွက်တဲ့စွန်ကြီးကနေဝဲကြီးလဲတယ်အင်တော်ဝဲဆိုတာနာမည်ကြီးဟိုတော့ကပေါင်သမားတွေလေသမားတွေအင်တော်ဝဲမရောက်မိမှာအလွန်ကြောက် ဝဲရမှာမြင်တော့နဲ့မထွက်နိုင်တော့ဘူးဝဲလေနေကြအခုလိုဦးသေတို့ငငယ်ကဆက်တိုက်ရင်ကလည်းရှာပေါံသမားများသိဒ္ဓိတနာစရာကောင်းတော့တစ်ခါတခါအင်နှောင်းဝဲကမထွက်နိုင်တော့တနေကုန်တရေလည်းမပြီးနေလည်းမပြီးလဲနေကြရရှေ့ရောက်ပဲခီဒီတဲ့ဝဲလည်းနေလည်းရှေ့မဆက်နိုင်ဘူးအဲ့တော့အင်နှောင်းဆိုရင်သိကြောက်တယ်ဘာကြောင့်ကြောက်လဲမင်းဝဲလေမှာကြောက်တယ်အင်နှောင်းနဲ့ရမှာမထွက်နိုင်ပေါံသမားချင်းချင်းလေသမားချင်းချင်းသတိင်းပြောကြတယ်ဟေးသတိထားကွာအင်နှောင်းဝဲကြောက်စရာ အင်နောက်နဲ့ရောက်ရင်မင်းတို့ဝဲမလဲစီနဲ့တတိသာဒီလိုမှား။ဟာအင်နောက်ဆိုတာဘယ်လိုရွာလဲဘယ်လိုပုံစံလဲပြောတတ်မှောက်ဆိုတော့ရွာမှဘုရားငှုတ်တူမဲမဲလေးတွေရှိတယ်ရွာအင်နောက်ပဲတဲ့ဒီလိုပြော။ဘုရားငှုတ်တူတွေကိုမှတ်သားပြုကြတယ်မဲမဲလေးတွေ။ခုအဲ့ဒီမဲမဲဘုရားငှုတ်တူလေးတွေ78ဆူဦးဇင်းကခုဆွေးအောင်တဝင်းဝင်းဖြစ်အောင်ဦးဇင်းပြင်ပြီးတော့လူနိုင်ခဲ့။ ဘာကြောင့်လဲမေးကိုရကိုရွာကိုဦးဇင်းမမေ့တဲ့သဘောပါရဟန်းတော်များမမေ့အပ်တဲ့ဌာဏသုံးဌာဏရှိတယ်။ရဟန်းဖြစ်စရဟန်းဖြစ်တာစမယ်ရာဖြစ်ကရဟန္တာဘိက္ခုအများမမေ့အပ်မှတ်သားသုံးဌာဏရဟန်းတော်များမမေ့ရတဲ့သုံးဌာဏတိရဟန်းစသုံးဖြစ်တဲ့နေရာမမေ့ရတရားအထုတ်လို့အစားဆုံးမက်ဖို့ရတဲ့နေရာမမေ့ရ နောက်ဆုံးတော့အသောကင်းကရဟန္တာဖြစ်တဲ့နေရာလေမမေ့ရဘူးဆိုပြီးတော့မမေ့အပ်တဲ့ဌာနသုံးဌာနရှိအဲ့တော့သောတော်ဆရာတော်ကြီးရဲ့ဆိုရင်တော့ကြပြလို့ဆိုရင်တော့သစ္စာအကြောင်းညာတဆောင်လည်းပြောင်းလဲရဲဝင်းလဲရဲရှိတဲ့စည်းစီးဆိုတဲ့အတိုင်းပဲဦးဇနုတရားတဆန်းသမားလို့တာဘာကြောင့်လဲမသိဆရာတော်ကြီးရဲ့ဩဝါဒအတိုင်းမနုသေးတဲ့မြတ်ကိုနှုတ်အောင်မကြည်သေးတဲ့ခြေကိုကြည်အောင် အာမြညာရေးမှာဆိုရင်လေးရက်အောင်ရင်ထွက်သေတာစဉ်းစားသေတာရှင်စားဖတ်တတ်ရင်ထွက်မြို့เจ้าကိုဆက်မတက်ကြလေးရက်ကနေကိုယ်ပဲမကောအဲ့ဒီမှာဥစဉ်၃နှစ်တာကာလเจ้าထိုင်ငါးရက်စီဆက်တက်ခြင်းအောင်စီရောငါးရက်အောင်တဲ့ကလေးတွေစူးချယောက်ျားလေးတွေเจ้ามาခေါ်တိတ်ပြီးတော့တတ်နိုင်လောကိုယ်ကလဲတင်ပြီးစောင့်ကြောက်သမီးလေးပါလေးကြွေးမင်းဆာကြွေးညနေစာကြွေးဒီလိုလေးနဲ့လာလိုက်တာကနေเจ้าပျော်ငါးရက်အောင်ရင်စုတွေချ အကာအရံဩကရိနေရွာတဲ့아이လူတွေကြောင်းတဲ့ခြင်းတွေစူခိုင်းပညာကြီးအသိပညာနိုးကြမဲ့ခြင်းမျိုးလေးတွေရွေးစူခိုင်းရွာတဲ့아이လူတွေနားထာမိဖတွေကတကသာသမိကြောင်းထချင်းစိတ်ပေါက်293 3ဥစဉ်2000 2001 2000 2000 2001 2000 3ညောင်းထိုင်ပြီးတော့2300မှတီတူရောက်ပညာကြီးလေပဲစိတ်ဝင်စားဥစဉ်လုတ်ခဲ့တယ်အခုတော့ဥစဉ်တို့စိတ်ကြောင်းစား2ရောက်တော့ဥစဉ်ရဲ့တပည့်လေးတွေပေါ်လာကြတယ်ဥစဉ်စေယုံမှာသူတို့ထမ်းဆောင်ခြင်းတဲ့ဟာတွေ စေတရီပြီးွားတွေဖြစ်လာကြပြီပေါ့။ဘာလဲမေးလိုက်တော့ကိုယ့်ရဲ့ကိုယ့်တွေသာမနှုသေးတဲ့မြက်ကလေးတွေနှုလာအောင်ဦးစဉ်လှုပ်တာလေးပြောတာပေါ့တဆွမ်းသမျ။ဆ ाने ညောင်းနေဆောင်းပေးတယ်။ခက်ခဲတယ်လမ်းရှင်မကနဲ့အင်တောင်လက်တစည်းစာလေးဘွားလို့ရဘူးထူမောင်းရချုံနေ။အဲ့ဒါလည်းအခု3စီကောင်းကောင်းရှောင်းလို့ရတယ်။တစည်းနဲ့စည်းမြင်ပြီးတော့မောင်းလို့ရတဲ့အနေထား။ အဲ့တော့ဒါပါလို့တလေမေးရင်ကိုယ့်ရဲ့ကိုယ့်တွေသားဥစဉ်တို့တွေမြို့နေတယ်ဆိုပေမဲ့လို့မမေ့ဘူးဆိုတဲ့ကြောင့်ဒါပြောတာပါကိုမွေးရဲ့အရက်ကိုမမေ့တာဟာတူတော်ကောင်းနေချီးမွမ်းကြောင်ကောင်းမှုလေးတစ်ခုလို့ဒီလိုလဲဥစဉ်တို့တွေခံယူထားတယ်ပို့ပြီးတော့ဒီလိုလှုပ်ဖြစ်တာဟာဘာလဲမေးရင်ဥစဉ်တို့တွေတီတူဆရာတော်ကြီးရဲ့လံ့ညုံမှုဩဝါဒတွေကြောင့်ပဲဥစဉ်တို့မျိုးစီစေုံကြီးစောက်တဲ့အထွေထွေစေုံဆောင်တဲ့ ထူထူစေးရုံကတနေ့ကိုလူနာ4000ကျော်လောက်ကုပေးတယ်မျက်စီစေးရုံကတနေ့ကိုလူနာ1000ကျော်2000ကျော်လောက်ကုပေးတယ်အဲ့တော့ကိုယ့်ယောကိုယ့်တွေတာကိုယ့်နေရလူတွေအာမျက်စီနကွင်းလဲပဲလင်းလင်းထင်းထင်းနဲ့မြင်ကြရနောက်တခါကြမ်းပါယဉ်နေပတ်တဲ့လဲအကူရရလေးတစ်ခုအနည်းငယ်ဖြစ်လာရတော့ဓာတရရရွေကျက်ဓာတရရအလုတ်ကဘာလဲမသိရင်ဆရာတော်ကြီးကအာမနုသေးတဲ့မျက်ကိုနှုတ်အောင်လုပ်မကြည်သေးတဲ့ยีကိုကြီးအောင်လုပ်ဆိုတာဩဆရာတော်ပေးတဲ့ဩဝါတာက ကနေ mouth, ့ဒီဇတ်တော် ਨੇ အညီပဲလို့ဦးစင်ကဒီလိုမြင်တာပါအဲ့တော့တိတ်္တမထေလေးကိုယ့်ရဲ့ကိုယ့်ဓိတာကမခွာပဲ ਨੇ ဘာဖြစ်လို့လဲမင်းဒီလူတွေကကြွေးထားတယ်တို့တော့ကိုယ်တို့ကအာဟာရနဲ့ထောက်ပံ့တော့ကိုကဓမ္မနဲ့ပြန်ပြီးကျေးဇူးဆပ်ဖို့လိုတယ်ဆိုတော့သူ့အလုပ်တို့ကဂျင်းနေပြီတို့တော်ဝင်တို့ဂျီတော့ကိုလည်းကိုတော်ဝင်ဂျီဖို့အတွက်ဒီဇတ်ကောင်တွေမခွဲနိုင်တာပါဘုရားတဲ့တန်ရုံးစင်ကြီးလွန်းလို့မဟုတ်ပါဘူး တဂရကမတွေကလောင်းလိုက်လို့ကြံ့ထန်တဲ့စွန်ပဲဖြစ်ပြီးနုညံ့တဲ့စွန်ပဲဖြစ်ပြီးတပ္ပသာလေးရရင်တပီတော့နောက်ထပ်ဆက်မရှာပဲနဲ့ကိုเจ้าကိုပြန်ပြီးတရားလေးနေတာနေတာပါဘုရားတဂရကမတွေရေပုံမှာတန်ရုံးစဉ်တွေ့တာပြီးတော့နေတယ်တန်သက်ကဖြစ်ပြီးတော့နေဆိုတော့မရှိပါဘူးဘုရားအဲ့ဒီမှာတာရုခေါ်ပြီးမြတ်စွာဘုရားရှင်ကိုရုံးမကြီးကအတိတ်အကြောင်းပြန်ခေါ်တာကြေးမင်းရဲ့ဇတ်ချက်သားတဲ့ချက်သားကငါဘုရားရဲ့ထုံလန့်စင်လာဓမ္မတာကိုလိုက်နေတဲ့သူတော်ကောင်းလေးပဲ nga phaya jin ko do myat ji le be ai ji min bwa chauk gat pi do nei le yetha phan min ji ko ma khwe phwa be ne nei le so da nga phaya law me ai ji min ha nga phaya law me ji min ye a jin ko an on lu zaja ji min ji ga la pi lu yaw eh ngae yaw phan sin pi do la la ai dhi zaja ha a shin ananda be zat paw pi phaya ga pya a lo a tha do yahan ni ko le be che tha do ဒီယဟန်လေးကိုမကြက်ရကြနဲ့မရှုံင်းကြနဲ့ဒီယဟန်လေးရဲ့င့်စဉ်ဟာငါဖရာရဲ့င့်စဉ်ပဲအပမာရတရလက်ကန်ထားပမာရရဲ့အပေါ်မှာမိမိရောရောနေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဟာကြက်ရရှုံချပြီးနေတတ်တဲ့ဟောဒီတိတ်တာယဟန်ရဲ့င့်စဉ်ဟာငါဖရာရဲ့င့်စဉ်ပဲဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားကစောစောကဟော့ခဲ့တဲ့ကာထာလေးကိုပြန်ဟောပြအပမာရရတောဘိကုပမာရိဘယတတိဝါ အဘဘောပရိဟနာယနိဗ္ဗာန်တေဝသန္တိကေဘေကဝေရာတော်မြတ်အိုရှင်သာထေအပမအပမရရတော်အပမရနဲ့ຫມွေလျောနေချင်ပျော်ပန်းလေးရှိတတ်သောဗမာរីမိမိရော့ရော့ပော့ပေါ်ဆန်းဆန်းနေခြင်းနဲ့ဘရဓာတ်သည်ဘေးဟု၍ရှုလေးရှိတတ်သောဘေကုယံသည်အဘဘောပရိဟနာယမေဖို့မှဆုံးယို့ဖို့သတာမဖြစ်နိုင်ဘူး နိဗ္ဗာန်သေဝသန္တိကေနိဗ္ဗာန် ਨੇ ဤဘုဆိုတာနိဗ္ဗာန် ਨੇ တစတစဤဘုသာလင်းဖြစ်တယ်ရေလို့ဘဂဝါဘုန်းတော်၆ပါးတခင်ဖရာရှင်ကိုတော်မြတ်ကတေတီဒီကောင်းစွာမသွေဟောကြာတော်မူခဲ့ပါဗေတ္တိအာလုသာလုသာလုအဲ့တော့တရားရှိခင်သောစဉ်မြားခနေ့ဥသေတို့ဟောနာကြီးညိုလာခဲ့ကြ တော်မှာໝွေລ યો တໍມາປ ્યો ແລະນິກະມະວາທີໄຕຕະມະເທ່ເຍຈ້າງມານິກະມະວາທີໄຕຕະຈ້າງຢູ່ વિ ພ ья ຮໍລະກອັບປະມາຣະມາໝွေໝွေໝွေລ યો ປີດໍຫນີຈາມેຊોຍິງອັບປະມາດະສໍລະກຸໂຊກາມຸມາມາເມດາດະນີ້ບ ્યો ຍິງຕະຕິຕະຕິກໍແລກໄກ່ຖ້າຈາມેຊોຍິງເນບານະນະເທວະຕັນຕິເກເນບານະນະນິບາໄລເມຕະຕິສໍລະສໍລະກາໂນຕະຕິອຸຊນໍບ ્યો ກແກປີບີ တတိရှိရင်간တော့မှပြုစင်တယ်간တော့မှမင်းညစ်တာဟာတတိမရှိလို့မင်းညစ်ရခန္ဓာကလည်းမဟုတ်တာလောက်တယ်တတိမရှိလို့ပါဇက်ကမမှန်တာပြောမိတယ်တတိလွတ်သွားလို့ပဲဟာကိုပြောလိုက်တဲ့ဇက်ကပြစ်ပြစ်ခါကနိမ့်နိမ့်နာနာသူတစ်ဖက်သားပေါ့ပြောလိုက်မယ်ပေါ့တစ်ဖက်သားနိမ့်နာသွားမှန်းလည်းသိပြီကိုမှန်မှန်လည်းသိတဲ့အချိန်မှာအဲ့ဒီမှာဘာဖြစ်တယ်လဲမေးလိုက်တော့ ပြန်ကြည့်လေတော့တတိလွတ်လွတ်ငါပြောမိတာပဲငါမစင်မချင်းတတိလွတ်သွားလို့ပြောမိတာပါဒီလိုဖြစ်ရတယ်ဒီတိုင်မဲ့စိတ်ကမကောင်းတာကြံတယ်ဆိုတော့လေတတိလွတ်လို့ပါပဲအဲကြောင့်တတိလက်ကင်ထားချင်းမွေ့လျော်တဲ့ပုဂ္ဂိုလ်ဟာအပမရရတော်တဲ့တတိလေးနဲ့နေရတာကိုပဲဂျင်းတဲ့နှစ်သက်ပျော်မွေ့တတ်တဲ့ပုဂ္ဂိုလ်များဟာနိဗ္ဗာန်တေဝသန္တိကိတည်းဒါစဒါစနိဗ္ဗာန်နဲ့သာပြီးသွားပါလိမ့်မယ်ပမာရိဘယဓာတ်တိဝါ မိမိရောရောပေါ်ပေါ်ဆက်ဆတ်နေခြင်းကိုဘေးတစ်ခုလိုပဲလို့ရှုတတ်တဲ့ပုဂ္ဂိုလ်ဟာလည်းပဲနိဗ္ဗာန်တေဝသန္တိကေဒဇဒဇနိဗ္ဗာန်နဲ့ပဲညီပါလိမ့်မယ်။အဲကြောင့်တရားချိတ်ခင်သတို့ဆင်များဣတေယဣတိဒနာကိုနာပြီးတော့မှအပ္ပမာရတရားကိုလက်ခံထားတတိတရားကိုလက်ခံထားပြီးတော့မှတတိနဲ့မှုတ်လေရောတတိနဲ့ပျော်ပြီးတော့မှမိမိတို့ရဲ့ဘဝခရီးလမ်းဓမ္မနဲ့အညီဖြောင့်တန်းစွာရှောင်လန်းနိုင်ကြရတဲ့သတို့ခေါင်းများဖြစ်ကြပါစေလို့ဆုတောင်းပေးရင်းနဲ့ပဲ เจตนานี่กงกรรมพุ่งจักบาซุอีมั่นธรรมเจตนาอีเตยเจตนาดอกโตตวะนาจาณายะภิโรมาโตเมเตยก็ฉิกินไสก้าวဝင်จักกုံတော့เตนตรอกกองบောင်တို့มาโตเมกัลลันมะนีมาขยีมาโกวิโวสิตวะชองชะหน่ายจักกုံดีภิฤตุเมกัลลันมะนีมาขยีมาโกอุสงเพียงเป่งมั่นมั่นยันตุกองสวามะตวย လိုက်တော့နိုင်ကြပါစေဂုံတရီသာရုသာရုသာရုသမထန္တာကုသိုလ်ရှင်များရဲ့ကောင်းမှုလူရန်ကွင်းပြုတော်မူသောဆရာတော်ရှင်သူမြတ်ဗျာ ရန်ကုန်မြို့နေကိုရောင်မထာချီတမိမေမြတ်မွန်ဘန်ကောက်တင်ငါးဆိုင်မှာဓမ္မပူဇာငွေတသိန်းချဲ့လှူ donate ပါလေဗျာကိုရောင်မထာချီတို့ကရန်ကုန်တိရူချောင်းမှာចောင်းသားများဖြစ်အเจ้าရဲ့ဝယ်ဥစ္စာများဟူ၍ကုသိုလ်ရှင်တွေသောမိသားစုဖြစ်ပါတယ်ဗျာအားလုံးသာဓုခေါ်ပေးပါသာသာသာ ၎င်းတော့ထောက်ရလူရှင်များဖြစ်ကြတဲ့ကိုကျော်ကျော်လယ်မမေမီမောတာမောင်ကျော်ဟိန်းနေသားသူတို့မှဓမ္မပူဇာ ngwe 900ကျပ်လူန်းมาတယ်ခင်ဗျာတာရတာရတာရလူရှင်များနဲ့တရားချ िख င်သူရောကောင်ပေါင်းလို့ရဲ့ကုသိုလ်ရစေဖို့အတွက်ဆရာတော်ရှင်သူများကခြေဆက်ထွန်ချအများပေးတော်မူပါရန်ပြောစီရောလျှောက်ထားပါတယ်ရှင်ခင်ဗျာ တရေပြုစုရတဲ့ဒါနစောင့်တည်ရတဲ့သီလတရားတော်ရိုသေစွာနာကြားတဲ့ဓမ္မသဝနာဣကုသရိယဖို့ပါကအမြတ်တန်ပြုဝိကြ aya အာအဲကြောင့်သတော်ကောင်းများညီညာဖြားဖြားလိုက်ဆုပေးပါအရှင်ဖုရားအရှင်ဖုရားတရားသီလတရားသီလ sağlar ပညာ sağlar ပညာလေးဖြာတော်တရားပညာတော်တရားလက်ကင်ထားကြပါသောလက်ကင်ထားကြပါဘာ။ရံကုန်မြုတ်ရံကုန်မြုတ်ကိုရံအောင် မထာကြည်မထာကြည်သမိဖြစ im ်သူသမိဖ uh ြစ်သူမမေမြတ်မွန်သမိမြတ်မွန်ပန်ကောက်သင်္ကန်းပန်ကောက်သင်္ကန်းမိသားတစုနှင့်မိသားတစုရန်ကုန်မြို့ရန်ကုန်ကိုကြော်ကြော်လွင်မမီးမိမွန်မမီးမိမွန်တာဖြစ်သူသမိဖြစ်သူမောင်အောင်ကြော်ဟိန်းမောင်အောင်ကြော်ဟိန်းမိသားတစုတို့သည်မိသားတစုရတနာသုံးတန်ရတနာသုံးတန်ကံကံဤအကျိုးတရားကို ยงจีเลซาอัฏฐภากุฏิภิภิภิยะนียะขุอุบงญะเซนธรรมะทะเวไนธรรมะธานะอมตะธานะเตยะอะลุโกเปหฺลูจะภากุญอิอะเสณพะยาโทมะตวะพะยาตะปิร่อตะปิร่อมะร่อ กัญญ์อาญญ์อาวริยะอาภิญญ์ชาภွေสู่สร้างทอดปิศีญญ์มาทุ่งนุ่งจะอยู่ตัดสวานตะเหมธรรมบุษารุโฆตระภွေผิผเปหลู่จะบากอี้อศีภยาอีเกตตปุโลยยาท์ธานะทีละ ภาวนาอสุญาคามุจจาพญาตะบี้ดอตะบี้ดอมะรุติโพนทะเตยกิญเวยามันญาณนิพพานโกเลยเญญญ์สวายะยะบาลุอี้อะศีญพะยาอีตอยะเนยะขุปิปิตุตะมัญาตภาโก โกมาสร้างจักรโซ้างนกเอ๋ยมาสร้างจักรเอ๋ยซ้องนกเจ้ามาสร้างจักรเจ้าซ้องนกอยิงสะอยู่สีตะเหมะลုံးสงห์พုံ37พิพิธตะเหมะเวณียะรูปอาอเหมะอเหมะเวงฆบายอาลုံးดอ จาจาตะมยเวณียะโตก้าวหมุปลุโหลอจนุฒโตเนธัตตุธมยอีก้าวหมุอิอภโพภาโกจาติจะยะเมยะยะยโกสัยนะพยาเจ่มาจะติชันตาจะติဖြစ်บาซีโซ ကူဇောအမြအမြအမြယူတော်မူကြပါကုန်လောသဒုသဒုသဒု အားလုံးသောတရားချစ်ခင်သူတော်စင်များဘေး비ရာဝေးကွာ၍ကြံမှာချမ်းသာကြပါစေ။